မင်္ဂလာပါရှင်တဒိနေမီဒီယာကွင်ရဲ့နဝမီဒီယာဂရုပရဲ့ပေါ့ကတ်အစီအစဉ်ကနေကြိုဆိုပါရစေဒီအစီအစဉ်ကတော့တိုင်းဒေသတွေထဲကဖြစ်ဖြစ်တွင်တဲ့ဆက်ဆက်တဲ့တည်တင်းတူစူးစီးတင်ဆက်ပေးနေတာဖြစ်ပါရစေနဝမီဒီယာဂရုပရဲ့ပေါ့ကတ်ထုတ်လင်းချက်တူတရိုင်းနာစင်နိုင်တယ်လို့ဂျောင်းလုံးလုံးချပြီးအဆင်ပြေတဲ့အချိန်မှမှနားထောင်လေးရပါရစေကျမကနနူးပါဒီနေ့မှတင်ဆက်ပေးမယ့်တဲ့တင်တွေကတော့ကရီနီပြည်နယ်ခြေရစစ်ဘေးရှောင်စခန်းတော်တော်များများမှာစံပြက်လက်နေတဲ့အတွက်အရေးပေါ်အကူအညီတွေလိုအပ်နေပါတယ်။ကရီနီဆိုတဲ့နာမည်တစ်ခုချေအောက်မှာစီးလုံးညညွချဖို့ကရီနီပြည်စစ်မတော်စီအစီချုပ်ကပြောဆိုလိုက်ပါတယ်။ကြွေခရိုင်ဒီမိုကရေစီရဲ့လူထုလှုပ်ရှားမှုတပိတ်ကော်မတီဦးဆောင်သူကိုမင်းလူဦးရဲ့ဖခင်ကိုစစ်ကောင်စီကပုံမှန်905ကကြီးနဲ့တရားစွဲဆိုလိုက်ပါတယ်။ကရင်ပြည်နယ်မှာစစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုကြောင့်တပ်တနာပိုင်အဆောက်အုံတွေချိမှန်ပစ္စည်းခဲ့ပါတယ်။တည်င်းပေပုချက်တွေချင်းမှာတော့စစ်ကောင်စီတပ်ကမြေပြင်မှာအပယ်ဘက်ကရှုံးနေလာတဲ့အတွက်ခန့်စစ်ကိုပြောင်းလဲကျင့်သုံးလာတယ်လို့ KNLA ကပြောဆိုလိုက်တဲ့ဆိုတဲ့တည်င်းပေပုချက်ကိုကြားကြရမှာပါ။အခုတော့တည်င်းတွေကိုကျမနဲ့အတူကိုစိုးပေးရတင်ဆက်ပေးသွားမှာပါရှင်။ကရီနီပြည်နယ်တဲကစစ်ဘေးရှောင်စခန်းတော်တော်များများမှာစံပြက်လက်နေပြီးအရေးပေါ်အကူအညီတွေလိုအပ်နေတယ်လို့စစ်ဘေးရှောင်ကူညီသူတွေကပြောပါရယ်လက်ရှိမှာဒီမိုဆိုမြို့နယ်အနောက်ဘက်ခြမ်းမှာရှိတဲ့စစ်ဘေးရှောင်စခန်း၄ခုမှာစံပြက်လက်နေပြီးစံအရေးတရာအရေးပေါ်ကူညီလိုအပ်နေတယ်လို့ဆိုပါရယ်စံပြက်လက်လာတဲ့အတွက်စစ်ဘေးရှောင်တွေကစားရေးတောက်ရေးအတွက်စိုးရိမ်ပူပယ်နေကြပြီးစိတ်ပိုင်းဆိုင်ရာထိခိုက်မှုတွေလည်းရှိနေတယ်လို့စစ်ဘေးရှောင်ကူညီသူတွေကပြောပါရယ်စစ်ဘေးရှောင်ကာလကြာလာတာနဲ့အမျှကူညီပေးနေတဲ့အလူရှင်တွေလည်းနှဲပါလာသလိုလက်ရှိမှာကုန်စည်နှုန်းကလည်းအဆမတန်မြင့်တက်လာတဲ့အတွက်အကူအညီတွေပုံမလိုအပ်နေတယ်လို့ဆိုပါရယ်ပြီးခဲ့တဲ့2021-2022ခုနှစ်တုန်းကစံတိတ်ကျပ်3000ဝန်းကျင်လောက်သာရှိရာကနေအခုနှစ်မှာတော့စံတိတ်ကိုကျပ်3000နီးပါးပေးဝယ်နေရပြီးတချို့နေရာတွေမှာလူတော်မရနိုင်တဲ့အခြေအနေတွေရှိနေတယ်လို့စစ်ဘေးရှောင်ကူညီသူတွေကပြောပါရယ်စစ်ဘေးရှောင်စခန်းတွေမှာစံပြက်လက်နေတဲ့အခြားတစ်ဖက်မှာစစ်ကောင်စီတပ်ကတည်ယူပို့ဆောင်ရင်လုပ်နေတဲ့လမ်းတွေမှာဂိတ်ချပြီးစစ်စင်မှုတွေလှုပ်ဆောင်နေတဲ့အတွက်စစ်ဘေးရှောင်တွေအတွက်ရိတ်ခါတည်ယူပို့ဆောင်ရမှာခက်ခဲမှုတွေရှိတယ်လို့ဆိုပါရယ်ဆရာနာသိမ်းပြီးနောက်ကရီနီပြည်နယ်တိုင်းမှာတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားလာခဲ့ပြီးတိုက်ပွဲတွေကြောင့်ဒေသခံတွေဟာစစ်ဘေးလူရတောတောင်ထက်ကိုထွက်ပြေးတိမ်းရှောင်နေကြရပြီးလက်ရှိမှာနေထိုင်စားသောက်ရေးအပြင်အဖက်ဖက်ကအကူအညီတွေလိုအပ်နေတယ်လို့စစ်ဘေးရှောင်ကူညီသူတွေကပြောပါရယ်။ကီနီဆူရဲနာမစ်ကူတီအောက်မှာစီလုံးညညချဖို့နဲ့ကြာရှုံးသွားတဲ့ရေးပေါ်ရေးဘက်နဲ့ပြည်သူလူထုတွေရဲ့မျက်နှာကိုထောက်ရှုပ်ပြီးတွန်လန်ရဲ့အတွက်ဆက်လက်စူးစမ်းကြဖို့ကရီနီပြည်ချမတော် KAKNDFCOC ချုပ်ဘူမိုးချုပ်အောင်မြတ်က KAKNDF KPDF တမိုတတာတွေကိုပြောကြားလိုက်ပါတယ်။ဩဂုတ်လ18ရက်နေ့ကကြာရောက်တဲ့85နှစ်မြောက်ကရီနီပြည်ချမတော်နေကိုပေးပူတဲ့အမစကားချင်းမှာဘူမိုးချုပ်အောင်မြတ်ကခြေတွင်းပြောဆိုချတာဖြစ်ပါတယ်။ကြာပြင်ကရီနီတမတော်ဟာကျေးဇာတပ်ဖွဲ့တွေမဟုတ်ပေမြို့ချစ်တမတော်ဖြစ်တဲ့အတွက်ကျေးဇူးတတ်တဲ့စီကံရှိကြမှာဖြစ်တယ်လို့ဥပဒေကိုလေးစားပြီးအမိန့်နာခံချဖို့ပြင်လူချို့ကအတတ်နိုင်ဆုံးအကာအကွယ်ပေးချဖို့ကိုလေစမိုးစကြာတွေကိုတတိပေးပြဆူချပါတယ်ပူမိုးချောက်အောင်မြတ်ကမြို့ပြရွာပြအိမ်ပြဘဝပြကြွားတဲ့ပြည်သူတွေရဲ့ဘဝကိုညံ့ညာကြည့်ဖို့နဲ့နိုင်ငံရဲ့အချောင်တမားတွေဘာသာရဲ့အချောင်တမားတွေကိုမယုံကြည်ချဖို့ကိုလေစမိုးစကြာတွေကိုတိုက်တွန်းချပါတယ်ကျော်လန်ရင်မအောင်မြင်ရင်တန်းစင်မျိုးဆက်80ကျွန်းလိုရုံးကန်ရမှာဖြစ်တဲ့အတွက်ကိုကျူအသက်စိတ်ကိုလည်းခနာပေးဖြစ်ချပြီးတမိုးတွေကဥဆောင်လမ်းပြပေးဖို့နဲ့စီလုံးညညွချဖို့ကိုလည်းပြောဆိုချပါတယ်။တစ်ဖက်မှာတော့လက်ရှိနေဦးတော်လိုင်းရင်မှာပမာလူမျိုးအများစုပါဝင်လာတဲ့အတွက်တော်လိုင်းရင်အင်အားကောင်းမွန်လာပြီးအောင်မြင်မေလို့ယုံကြည်ချတယ်လို့လက်ရှိမြေပြင်အမြင်ချတွေအရာလေစီကောင်းစစ်စပ်ပက်ကအခြေအနေတွေမကောင်းတော့ဘူးဆိုတော့ကိုမြေပြင်မှာရှိတဲ့တမိုးကြကြားတွေကပိုပြီးတွေ့မြင်ရမှာဖြစ်တယ်လို့ဂရင်းနီပြည်စစ်မတော်စီဦးစီချုပ်ကဆိုပါတယ်။ဒါပေမဲ့လက်ရှိအနေအထားတွေကြောင့်စီကောင်စစ်စက်ကွက်အထင်မသေးဘူးနဲ့အထင်မကြီးဘူးလေလို့အတည်လို့ဘူမိုးချောက်အောင်မြတ်က85နှစ်မြောက်ဂရင်းနီပြည်တမတော်နေအမစကားချေမှာထေတွင်ပြောဆိုခဲ့တာဖြစ်ပါတယ်။ဒဝဲခရိုင်ဒီမိုကရေစီလူထုလှုပ်ရှားမှုတပိတ်ကော်မတီဦးဆောင်သူကိုမင်းလွင်ဦးရဲ့ဖခင်ဖြစ်သူကိုနိုင်ငံတော်ကြီးညိုပြည့်စုံမှုပုံမှန်905ကနဲ့စစ်ကောင်စီတပ်ကတရားစွဲဆိုလိုက်ပါတယ်။နောင်လုံးမြို့နယ်တရားရုံးမှာကိုမင်းလွင်ဦးရဲ့ဖခင်ဦးအောင်ဖေ65နှစ်ကိုတရားစွဲဆိုထားပြီးဖြစ်တယ်လို့ဩဂုတ်လ12ရက်နေ့ညနေပိုင်းက
စစ်ကောင်စီကလာရောက်အကြောင်းကြားခဲ့တယ်ဆိုပြီးဆွေမျိုးတော်ဆက်သူအမျိုးသမီးတဦးကပြောပါတယ်ပြီးခဲ့တဲ့ဇွန်လ19ရက်နေ့ကလောင်လုံးမြို့နယ်ပြင်းနေကျွော်မှာရှိတဲ့ကိုမင်းလွင်ဦးရဲ့မိဘအိမ်ကိုစစ်ကောင်စီတပ်ကကားလေးစီးနဲ့ရောက်ရှိလာပြီးနောက်အိမ်ထဲကမွေးနောက်ရှာဖွေတဲ့အချိန်မှာကျောင်းသားတမကလက်ဘက်တစ်ခုနဲ့အမျိုးသမီးတမကတပိတ်အင်ကြီးတစ်ထည်တွေ့ရှိတယ်လို့ဆိုပြီးဖခင်ဖြစ်သူကိုဖမ်းဆီးခေါ်ဆောင်သွားခဲ့တာလို့ဆိုပါတယ်ဖမ်းဆီးသွားပြီးနောက်မိသားစုနဲ့55ရက်ကြာတွေ့ဆုံခွင့်မပေးခဲ့ပဲဩဂုတ်လ23ရက်နေ့မှသာပထမဆုံးအချိန်တွေ့ခွင့်ပေးခဲ့တာဖြစ်တယ်လို့ကိုမင်းလွင်ဦးကပြောပါတယ်လက်ရှိမှာဦးအောင်ဖေကိုလောင်လုံးမြို့မှာရက်စကန်အချုပ်မှာဆက်လက်ဖမ်းဆီးထားပြီးတရားစွဲဆိုထားတယ်လို့သိရပါတယ်ပြီးခဲ့တဲ့2021ခုနှစ်နိုဝင်ဘာလကလည်းကိုမင်းလွင်ဦးရဲ့မိခင်ဖြစ်သူကိုစစ်ကောင်စီက၄ရက်ကြာဖမ်းဆီးစစ်ဆေးခဲ့တဲ့အပြင်ဒိုဝဲတက်ကတို့ကျောင်းသားသမဂ္ဂဒုဥက္ကဋ္ဌဖြစ်သူမတိရီမူရဲ့မိခင်ကိုစစ်ကောင်စီကဖမ်းဆီးပြီးပုံမှန်905ကနဲ့တရားစွဲဆိုကထောင်နဲ့နင်းချမှတ်ခဲ့ပါတယ်။ဒါအပြင်ကိုမင်းလွင်ဦးကိုဖမ်းဆီးပေးနိုင်ခဲ့ရင်စုငွေသိန်း300ကျပ်ချင်းမြင့်မယ်ဆိုပြီးစစ်ကောင်စီကပြီးခဲ့တဲ့ဧပြီလအတွင်းကဝရန်ထုတ်ကြေညာထားပါတယ်။လက်ခတ်တောင်တာဝတိုင်းစခန်းကုန်းပြန်လျက်ရှိဖွဲ့အတွက်စစ်ကောင်စီတပ်ကစစ်ကြောင်းစုတိုက်ခိုက်နေတဲ့အပြင်လေရင်နဲ့ပါဘုံကျဲတိုက်ခိုက်ခဲ့တဲ့အတွက်တတနာပဲအဆောက်အုံအများပြားထိမှန်ပျက်စီးခဲ့တယ်လို့ KNU ကပြောပါတယ်။စစ်ကောင်စီရဲ့နေပြည်တော်လေတပ်ကဂျက်ဖိုက်တာလေယာဉ်နှစ်စင်းနဲ့တုံးချင်းတိုင်ကျန်လာရောက်ပုံကျပစ်ခတ်ခဲ့တဲ့အတွက်တတနာပဲအဆောက်အုံတွေထိမှန်ပျက်စီးခဲ့တာလို့ KNU ဘဟုကဩဂုတ်လ18ရက်နေ့မှာထုတ်ပြန်ထားပါတယ်။ဩဂုတ်လ18ရက်နေ့ကလက်ခတ်ကြောင့်ဇာဝတိုင်းစခန်းကုန်းပြန်လည်ရရှိဖို့အတွက်စစ်ကြောင်းချူလာတဲ့စစ်ကောင်စီတပ်ရဲ့တမလေးလေးလက်အောက်ခံတပ်တွေနဲ့ကရင်မျိုးသားလူမျိုးရဲ့စမတော် KNU ရဲ့ပူပေါင်းတပ်တို့အကြားတိုက်ပွဲဖြစ်ပွားခဲ့ပြီးတိုက်ပွဲတွင်ပူပေါင်းတပ်ဖွဲ့ဘက်ကလက်ဖြောင့်စနိုက်ပါရဲ့ပစ်ခတ်မှုကြောင့်စစ်ကောင်စီတပ်ဘက်ကတယောက်သေဆုံးခဲ့ပါတယ်။အဲဒီနောက်စစ်ကောင်စီဘက်ကလေရင်နဲ့လာရောက်ပုံကျတိုက်ခိုက်ခဲ့တဲ့အတွက်တပ်တနအဆောက်အုံတွေချိန်မှန်ပစ်စီခဲ့တာလို့ KNU ကဆိုပါတယ်။တဲ့ပေပုတ်ချက်ကိုကြားကြရမှာပါစစ်ကောင်စီတပ်ကမြေပြင်မှာအဖက်ဘက်ကရှုံနေလာတဲ့အတွက်သူစစ်စင်တိုက်ခိုက်မှုတွေကနေခန်းစစ်အနေချားကိုပြောင်းလဲကျင့်သုံးနေတယ်လို့ကရင်အမျိုးသားလူမျိုးရဲ့စစ်မတော်ကင်းရဲ့ကပြောပါတယ်တင်းအပြည့်စုံကိုတော့ကိုစိုးပြရတင်ဆက်ချပါရရှင် KNL စစ်ဦးစီးမှုပထမတန်းဘူမှုချုပ်စောတမလာတော့ကလက်ရှိစစ်ကောင်စီတပ်ကကျင့်သုံးလာတဲ့စစ်ရေးဗျူဟာပုံစံနဲ့ပတ်သက်ပြီးအခုလိုပြောပါတယ်စစ်ကောင်စီကနေကကိုစီးရေးနေထားကတင်ငကားဗျူဟာရဒါခန်းစစ်အနေထားတို့ရောက်ပြီလို့ပြောလို့ဟိုရပါတယ်။နီးပြူဟာရတော့နီးပရိယရတော့ဟောဒီထိုးစစ်ကိုမလုံနိုင်ပဲနဲ့အဲဒီအဲ့ဒီအစားတွေလက်နဲ့ကြီးနဲ့လေရင်ကိုပဲအစားထိုးအသုံးပြုနေရပါတယ်။ဒါအပြင်စစ်ကောင်စီတက်ဟာအရင်ကတနည်းတကတက်လဲလဲမှုတွေလှုပ်ဆောင်ခဲ့ပေမဲ့ပြီးခဲ့တဲ့2019ခုနှစ်ကနေစပြီးလင်းနစ်ခွဲကြလာတဲ့အထိတက်လဲလဲမှုတွေကိုလည်းမလှုပ်ဆောင်နိုင်တော့ဘူးလို့ KNL ကဆိုပါတယ်။တက်လဲလဲမှုတွေမလုံဆောင်နိုင်တဲ့အပြင်ရှေ့တန်းစစ်မြေပြင်မှာလည်းချိနဲ့ရိုင်နဲ့နေတဲ့အနေအထားကိုရောက်ရှိနေပြီလို့ဗိုလ်မှူးချုပ်စောတမလာတော်ကဆက်ပြောပါတယ်။နောက်ပြီးတော့ဒီစစ်ကောင်စီတပ်ကနေပြီးတော့ဒီနယ်မြေရှင်းလင်းရေးလုပ်မယ်ဆိုရင်ထုံထုံအင်အားနဲ့ပဲလုပ်နေရပါတယ်။အဲနောက်ပြီးတော့ဒီတပ်စခန်းတစ်ခုနဲ့တစ်ခုလှုပ်ရှားနိုင်မှုစွမ်းအားလည်းကြာဆင်းနေပါတယ်။အဲနောက်ပြီးတော့ဒီအတိကသူတို့တပ်စခန်းတွေကိုဒီတပ်စခန်းဖြစ်တဲ့ဒီခြေကုပ်စခန်းကိုမဖြစ်မနေသူတို့ကာကွယ်ရမယ့်စခန်းတွေကိုသူတို့ဒီလေရင်နဲ့ရိတ်ခါဆယ်နေရတယ်အဲနောက်ပြီးတော့ဒီစခန်းကိုကာကွယ်ဖို့အတွက်တိုက်လေရင်ရဟရင်တွေအသုံးပြီးတော့ကာကွယ်နေပါတော့ဒီကာကွယ်နေရပါတယ်ရှေ့တန်းစစ်မြေပြင်စခန်းတွေမှာချိနဲ့ရိုင်နဲ့လာနေတယ်လို့မြို့နယ်မဝေးတဲ့ဒေသကတပ်စခန်းတွေမှာလည်းလုံခြုံရေးရချင်းချောက်မှုတွေကိုခံနေရတဲ့အတွက်ဆိုင်ကယ်တွေကားတွေမသွားနိုင်အောင်ဘက်ဖိုးတွေနဲ့မြို့ဝင်ထွက်လမ်းတွေကိုဖြတ်တောက်ထားတယ်လို့ KNL ကဆိုပါတယ်။ဆီယနာတင်ပြီးနောက် KNU ထင်းချုံရဒေသတွေမှာစစ်တပ်နဲ့ KNL ပူးပေါင်းတပ်တို့ကြားမှာတိုက်ပွဲတွေဆက်တိုက်ဆုတ်လို့ဖြစ်ပွားလာခဲ့ပါတယ်။တိုက်ပွဲတွေဆက်တိုက်ဖြစ်ပွားလာခဲ့တဲ့တစ်ဖက်မှာတော့ KNU ထင်းချုံနယ်မြေထဲကစစ်ရေးဗျူဟာရအရေးပါတဲ့စစ်ကောင်စီတပ်ရဲ့တက်စကန်တွေကို KNL ပူးပေါင်းတပ်တွေကပြန်လည်တိုက်ခိုက်သိမ်းယူနိုင်ခဲ့ပါတယ်။KNU နယ်မြေထဲကစစ်ကောင်စီရဲ့တက်စကန်တွေသိမ်းပိုက်ခံရသလိုတခြားတိုင်းသားဒေသတွေထဲကစစ်ကောင်စီတက်စကန်တွေဟာလည်းတိုက်ခိုက်သိမ်းပိုက်ခံရတဲ့အတွက်စစ်ကောင်စီတက်ဟာမြေပြင်မှာအဖက်ဖက်ကရှုံးနေနေပြီးခန်းစစ်အနေအထားကိုပြောင်းလဲကျင့်သုံးလာနေတယ်လို့တော်လှန်ရေးအင်အားစုတွေကပြောပါတယ်
နေ့ရဲ့တင်းအစီအစဉ်ကိုဒီမှာပဲရနာမှာဖြစ်ပါရရှင်။တိုင်းရင်းသားဒေသတွေထဲကဖြစ်ဖြစ်တွေနဲ့ဆက်ဆက်တဲ့တင်းတွေကိုတင်းနဲ့မီဒီယာကွန်ရဲ့ဝင်းကြော်ကြားတွေကတင်ဆက်ပေးခဲ့တာဖြစ်ပါတယ်။တင်းနဲ့မီဒီယာကွန်ရဲ့တင်းဌာနရဲ့ပေါ့ကတ်ဆွလိချက်တူနားဆင်နေကြတဲ့မိဘပြည်သူအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်။